ညောက်ပဲကိုမိန်ကွာမှာတရှိတယ်ညို့မိုင်းအောင်ဆိုင်ပြီးအစင်းထားရတာရာလှပဝေးစီးနေတယ်ပေါင်းလုံးတောင်းခေါ်လုံးတင်တောင်းဖိတ်ဆုံးမှာစာမြန်တရှိပါတယ်မြမပြည့်ရဲ့အမွေတော်ပါဇေဒီပြားတဆူဖြစ်ပြီးညစ်စင်နှစ်တိုင်းသတင်းတို့လာပြီနေမှာသဆုံးလာပြီနေတီစီကားတိုင်းလိုက်တယ်ဖရာပွဲတော်ကြီးတခုကိုကျင်းပလေးစီပါတယ်ရှင်ဖုန်းတော့ပြလိုက်ပါဘယ်ဒီ ဟုတ်တယ်လေပါလာပါတော့ဆောက်တယ်မခိုင်အရင်ညီမဟုတ်ပဲလေဟောရံငုံလေလာရတယ်ဒီအဲ့ဒါကိုခုစီနေရပါဘူးဟုတ်ကဲ့အဲ့ဒီဒီပါဟုတ်ပြီညောင်ဘယ်ကနေပို့လက်စစ်ကြလာမှာရောက်လာတယ်မမခိုင်ဖျားဖို့ပေါ်ဆက်လို့ဟုတ်ဘယ်ဖျားဖို့ပို့ပေါ်ဆက်တာလဲအေးကြိုက်ကြိုးဖျားဖို့လည်းမမခိုင်။ ညီမလေးတွေကကြိုက်တိယိုးဖျားမရောက်ဘူးကြဘူးအဲ့ဒါသူတို့ကြိုက်တိယိုးဖျားကိုပို့ရင်းနဲ့မမခိုင်လည်းကြိုက်တိယိုးသူဆိုတော့ဂိုက်လာမှာတက်တိုက်ဆက်ဆိုင်အီးရေမမခိုင်လေလေအခုလေးတွေမေမမခိုင်အတိရင်သာဝင်းမောင်ရိုက်ထားတယ်ဟိုကြိုက်တိယိုးတမိုင်းတစ်ချင်းနေလေဖွင့်ပြီးနားထောင်နေတာဒါဆိုမမခိုင်မလိုက်ဘူးဟိုအဲ့လိုက်မှာပေါ့အီးရေဒီရာဒီကလေဟိုကြိုက်တိယိုးဖျားကိုသွားလို့အကောင်းဆုံ
ตำรวจข้าไม่อยากพูดอันดีใครเนาะยัววันนี้เอาแต่นิดๆเจ้าเราชีวิตอีเหี้ยมาม่าแกใจถูดูสุดแล้วเตี้ยทำไมไปยามันนี่อะไรอันดีใครเนาะยัวกีฬาตาตองเชียก้ากีฬาไปอีเหี้ยไอ้ที่กีฬามาคู่เที่ยที่มีอะไรสิดีเลยอีโร่ใจที่ชอบพยาปูบีดานเนี่ยกีฬาตาตองพยาผู้จ้าไหมพี่มาแบบมีอะไรสิเว้ยถ้าจำลูกมาม่าใครอ่ะอากูบีร์ไก่ขอร่าวพูดมาบอกอีเอ๋กูยังมาเลยดีแบบพูดละอันนี้ใครแต่มีรู้ว่าพยาผู้โมเวดีอ่ะใจที่ว่าพยาแต่มาตีเล่มตีหูจ้าเล่มจ้าบุ๋มเข้าใจอันนี้ใครอันนี้ใครน่าตีมาวะเนาะแกมาม่าใครฮอร์รี่อ่ะอินยังมาเลยอ่ะเราไม่สั่งสูเลยใจที่ว่าตัวแม่เดาเฉาลงมามาม่าใครไม่รู้ไหมพี่ตาพี่มีรู้มาม่าใครมีจ้าบาดีกว่าไอ้ลูกมีมาไปตีมามาละဟုတ်တယ်အနိခိုင်ရဲ့ကြိုက်တို့ဖျားရဲ့တမိုင်းကြောင်တည်ထားမှာကိုဖူးတဲ့ကပုံမချင်ညွယ်ရဖြစ်တာဟုတ်မဟုတ်လားဟုတ်တယ်ဟုတ်တာပေါ့ကွယ်ဟုတ်တာပေါ့မမခိုင်မမခိုင်တည်ထားတဲ့ကြိုက်တို့ဖျားတမိုင်းကြောင်သူတို့လေးတွေနည်းနည်းလောက်ရှင်းပြလိုက်ပါလားပြောပြမှာပေါ့ကွယ်အဲ့လိုပြောပြတော့လေအန်ဒီခိုင်ကတော့ကုလို့ရသေးတယ်ဒီလိုကွယ်အရှင်ကတော့နာမစီမဒေတာမှာဂေါရမမြတ်စွာဘုရားရှင်ဖွင့်လူစေကာလကပေါ့ကွယ်အဲ့ဒီအချိန်မှာတို့မြန်မာနိုင်ငံရဲ့အခုဇင်းညိုက်တောင်ချေရင်မှာသူ့ဘိနနာဂရာဆိုတဲ့တိုင်းပြည်ကြီးတစ်ခုရှိခဲ့တယ်ကွ။အဲ့ဒီတိုင်းပြည်ကြီးရဲ့ဘုရင်ကတော့တိတ်သဓမ္မရာဇာမင်းကြီးတဲ့။အဲ့ဒီဘုရင်ကြီးမှာတိတ်သဂုံမာနဲ့တိဟဂုံမာဆိုတဲ့သားတော်နှစ်ပါးရှိခဲ့ရမှာအရွယ်ရောက်တဲ့အချိန်ကစားပါပဲ။မင်းသားနှစ်ပါးဟာသူ့ကြီးလူပေါင်းကိုညီငွေလို့တော်အယက်မီပြီးရတိများပြုပါတရားအားထုတ်ခဲ့ကြတယ်ခွေအစပိုင်းမှာရတိနှစ်ပါးဟာအတူတကွသတင်းသုံးခဲ့ကြပြီမဲ့နောက်ပိုင်းမှာတော့တရားအားထုတ်တွေပို့ရအောင်တနေရာစီခွဲပြီးသတင်းတုံးကြဖို့တိုင်းမင်းကညီတော်တီဟရတိကဘန္နဝဂီရီတောင်လို့အမည်ရှိတဲ့ဇဲကွင်တောင်ကိုပြောင်းရွှေ့သတင်းတုံးတော်မူတယ်
ที่จ้าเดี๋ยวมาหามาเยี่ยดีก็สาชีย์ย่าแม่มามีบ่งพูบีแต่อู้กอดูเชฟยาจ้าบูเชฟเชฟพี่แกจ้าเลยกูเอကောင်းတို့နဲ့တူတရားဆွေးနွေးပဲသတင်းသုံးဖို့ယသိတပားကတော့ကေလာတယသိကြီးပဲဖြစ်ပါလေ အဲ့ဒီနောက်မှာတော့ယသိသုံးပါးဟာအဟောညီမန်လို့လောကီဇံရတဲ့အထိပေါက်မြောက်ခဲ့ကြတယ်ကိုယ်တနေ့မှာတော့ဇင်းကြိုက်တောင်ခေါ်ခိစသတိတောင်မှာတပါးတဲ့သတင်းသုံးတော်မူတဲ့တိတ်တရေတိကြီးဟာရေခတ်ဆင်းရင်ထူးခြားတဲ့ဥကြီးနှလုံးကိုတွေ့လိုက်ရတယ ကြည့်တော့မမဗျာဆွဲကပင်တောင်ကကြွားခဲ့တာလားမမရယ်ဗျာကျန်းကန်သာလို့မာရယ်လားမာပါရယ်ဗျာနောင်တော့လည်းမတွေ့တာကြာပြီဖြစ်တဲ့အတွက်လောက်ချစ်ဖြစ်ပါတယ်ဟိုတန်းနေတော့ဒါရီရအဲ့ဒီဦးနှလုံးဟာဝိဇ္ဇထုံနဲ့ငကမတို့အကြောင်းဆက်ပေါင်းဖက်ပြီးတော့ပေါက်ပွားကြရင်ခဲ့ဒီနှလုံးဖြစ်တယ်အခုချိန်ခါမှာတော့အဲ့ဒီဝိဇ္ဇထုံနဲ့ငကမကံကုံလို့လမ်းခွဲသွားကြပြီဒီကြံရိတ်ခဲ့တဲ့ဦးမလုံးတစ်ချိန်သောကာလမှာဖုံးရှင်ကံရှင်များပေါ်ပေါက်လာနိုင်တယ်ထွန်းကားလာနိုင်တယ်လို့နောင်တော်အာယုံခံမိတဲ့အတွက်စောင့်ရှောက်ထားခြင်းဖြစ်တယ်ညီတော်နောင်တော်အနေနဲ့ဒီဥနှလုံးကိုဆော့ရှော့ရတာတောင်းဝင်ကြည်လွန်းလာပါလေတလုံးကိုပြီးတော့အာဆော့ရှော့ခွင့်ပြီးပါကောင်းလာပြီညီတော်ကောင်းလာပြီအ
ောင်းကံကဒီဘဝမှာဒီညာကြည့်ရဲ့ရေဖြစ်လာလို့ဒီရဲ့ကလေးအတွက်ဘောကပရိဒေဝမလောင်မြိတ်ကဘောင်မြိတ်ကလည်းဆူပြီးဆူတာနေစဉ်တုံးကြီးကလေးဘောကစောင့်ပြီးတွေ့မှုကြီးစုဆောက်ရှောက်နေတန်ရုံးစဉ်ဖြစ်ညီတော်နောင်တော်တို့ရဲ့အတိတ်အကြောင်းကိုပြန်ပြီးတော့စဉ်းစားမယ်ဆိုရင်ဒီလောကီကိစ္စတွေကိုဖြတ်တောက်ခြင်းလို့ဘာကမီတော်တွဲပေးခဲ့တဲ့ကိနန်စည်းစိမ်ကတော့လက်မခံနိုင်ဘူးခုလိုတော့ရက်ကိုနေခဲ့ရတယ်ဗန်ရောစဉ်ဆိုတာဟာလေအနှောင့်အဖွဲ့ဖြစ်လို့ညီတော်နောင်တော်တို့ရဲ့ထွက်လန်းကျင့်စဉ်ပိတ်ပင်ဒါစီဖြစ်တယ်ဆိုတော့ဘဝရည်စက်ပေါင်းဖက်လို့ကိစ္စုံရရပြီလေတနည်းခွဲရမယ်ဆိုတာဤတော့သိပါတယ်နော်သံဃာဆက်ဝန်းဆိုတာရှည်လျာကျေဝန်းလာပါတယ်အเจ้าမကုန်ကြသေးရင်ပန်းလျာတခွေ့ခွေ့မှာညီတော်ရဲ့ตาလေးနဲ့ပြန်ဆုံရအောင်ခုခါမှာတော့ညီတော်ခံစားနေရတဲ့ဝေဒနာတွေပွားများမယ်ဘာဝနာနဲ့အစာထူပြီးရတာသိသိမ့်ပါဒီပြားကိုမနေရတဲ့တွေ့တာခဏမသိဘူး။မနေရတဲ့ဒီရတဲ့မသိဘူး။တို့တို့တို့တွေ့တာကျုပ်ပိုင်းရဲ့။ဟာ။ကျုပ်ကအမှတ်တမ်းအောင်လုပ်တာခဏမသိဘူး။ပြုတ်တာ။ဒီမှာဒီမှာဒီမှာလှည့်တော့ဒီမှာပါ။ဒီမှာဒီမှာပြုတ်ကြည့်ပြုတ်ကြည့်။ဒါကြည့်ကြည့်။ဟာ။ဟာ။ဘာလဲ။ဟိုး။ဘာလဲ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 ။ပြန်ထပ်ဖို့လေ။ဆက်လို့။ကျုပ်ပြားလို့ပြောတယ်။ကျုပ်ပြား။ဟာ။ကျုပ်ပြားလို့ပြောတယ်။ကျုပ်ပြား။ဟာ။ကျုပ်ပြားလို့ပြောတယ်။ကျုပ်ပြား။ဟာ။ကျုပ်ပြားလို့ပြောတယ်။ကျွန်တော်တေးရမလားခင်ဗျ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 တေးရမလားငါကြောက်ဟောငါကြောက်ဟောနောက်ကျုပ်ကကျုပ်ပြအောင်ဗျာအကျုပ်ကြအောင်ဗျာဟာနောင်ကြီးတို့ဒီလိုထိုင်နေတော့တာဖြစ်ကြပါဘူးနောင်ကြီးတို့ဒီလိုဒေါသရှိတိုင်းမှားပါစေပြဖို့တယ်ဆိုတာငါအတိုင်းအောင်ဖျက်စီရတယ်မကောင်းပါဘူးဗျာသူ့အတော့တိတ်ပါနာတိပါဒကထိုက်တယ်ငရဲကိုညောင်းညမိသားစုဖျက်စီရင်ကိုမိသားစုလည်းပြင်းပြိုပွက်တတ်တယ်ဒါကြောင့်ဒီပြအောင်ကိုထူကြပါဘူးဘုံညာဒီကလေးကအတန်းငယ်ငယ်နဲ့ဟုတ်တယ်တော့တိညာရှိလာကြတာပေါ့ဟုတ်တယ်နော်ခလေးလောက်တော့တိညာမရှိရအောင်ဘာလို့ပြောတော်မှန်မှန်လာကြတာငါတို့ဖြစ်ရရှက်ဖို့တော့ကောင်းတယ်ကွာကဲကလေးမင်းပြောတာဒီပြောင်းတော့ငါတို့ဘာမှမဖြစ်တော့ပါဘူးမင်းကတန်းငယ်ပဲမဲ့ငါတို့ရဲ့အတိညာပူစီတော့မင်းကငါတို့ရဲ့ဆရာပါပဲဒီနေ့ကစပြီးတော့ငါတို့လည်းမကောင်းမှုကိုတတ်နိုင်တာရှောင်ကျင်းပါပဲပြီးတော့မင်းပြောတဲ့ဒီပြောင်းကိုငါတို့လည်းမဖြစ်တော့ဘူးနော်ပုံညပြောအားပြန်ကြအောင်တောင်းလေတောင်းမယ်နေတောင်းမယ်နော်နော်တို့ရည်ရဲ့သားတော်ကတော့အခုလူရဲ့အစာဉာဏ်ပညာမှထက်မြက်ပြီးတာအဲ့ဒီနောက်မှာတော့တိတ်တရသေးကြီးဟာလက်ရှိသူသတင်းတုံနေတဲ့တောအရက်မှာလူသူအယောက်ပေါက်များလာလို့ကေလာတတောင်ရဲ့အနီးမှာရှိတဲ့လုံးတင်တောင်ခေါ်အခုကြိုက်ထီယိုးတောင်ကိုပြောင်းရွှေ့သတင်းတုံခဲ့တယ်
ตาตองหนอมาตะเร็งตองนี่แหละพี่ล่ะยะติเตยะติอะเตยะติก็จ้องโดซ้ําแม่ซาวเว้ยเจ้าๆเว้ยเอาหลอกเสียหั่นตาล่ะเอ้ตะเนี่ยคันน่ะอุ้งซาควยตัวจิโลล่ะจุกอกูหลูต้าเมียล่ะจุกจุ๊ดตั่วมาป่าวะตีนโนอโจ๊ดตั่วมาป่าอโจ๊ดเอาล่ะเอาเสียจุ๊ดโดหลอกเสียเมียยะติ ไปจ้าเลยงั้นนี่เฮ้ยงั้นนี่งั้นนี่กูนี่จะเจ้ามาตีเลยอยู่ในตัวเอ๊ะตีออกเปล่าตีตาบ้าเอ้าเอาล่ะสิอ๋อ ကျွန်တော်တို့အန်တုဖက်ပြန်မိတာမှားတော့ရှင်သေးအဲ့ဒီအတွက်ကျွန်တော်တို့ကိုခွင့်တော့ပေးတော်မူပါမှန်ပါတယ်ရှင်သေးကျွန်တော်တို့ရဲ့မှန်မှန်နဲ့ကြောက်ခုလိုအဖြစ်ဆိုးမျိုးနဲ့ကြုံရတာပါရှင်သေးသင်တို့မန်ရှဲရုံနဲ့မပြီးသေးဘူးအသင်တို့ရဲ့ရက်ဆက်ရုံပါတဲ့စိတ်နှလုံးကိုမေတ္တာဖြင့်လွှမ်းပုံးမှုကြိုးစားကြတော့
满了吧，新一代。新一代收收嘛，奥巴马是哪里哟？今年都你弄了五个，今年嘛三月，再再送地盖哦，来呢，见到我们新一代。满了吧，新一代。今年都你弄了吧啊，新一代耶，特别大我干咩阿皮，今年嘛三月，怎么比拢我新一代？Tadu, tadu, tadu. ดีด้วยคนละดอกหมูครับพี่ฮะเจ้ามีชีวะมูซูยิอยู่ดูเป็ดคิดดูอ้าวเจ้ามาเลยบอกว่าอ้าวอ่ะกันห้องกันอยู่ที่ไหนล่ะครับมูซูยิอ่ะมีชีวะอ่ะชีวิตเปลี่ยนได้พี่รอเปลี่ยนได้เนี่ยมา sai đi lưu ra vào đây phải không? Mà số anh mà nè, mà số gì vậy? Châu chiến trang á thúc là đấy. Tí là tầm hà đi được hữu nè. À tê mà số gì vậy? Sai lưu nha, châu cụ. Phải hữu bà mà cứu nè. เสียดีเพียจนเราไม่เอาได้ยาบ่อยเพียทีนี้ทีเชิงขาเนี่ยสะอาดดีอามาดามาอากูดูมีอะไรมุสุลุกอภิบาลส่งเราไปเราไม่เพียดีด้วยเลยเสียดีเยี่ยมบ้ามาแต่เป็นลมลมจุ้ยพิจูวินพิวาเพียอ๋อดีอ๋อดีอ๋อดี
Minjin dia serba, apa ni hania dia konapa? Naya kagum coba suraya, tapi ucu melu melu dia, tadi nale thame tiari melu, pak melu jadi iya, urang mau tenjabi sama uji. Kongliswa, doa biar kue, doa. Oh, Ido. Perlu apa yang ni ni daru? Aku bawa ni nono. Jangan dalu mawasan nono. Mawal ni Ido, mawal. Nono ye daru garu. Atap ye nyama tujuh temye de. Jauh jauh kau dia apa ni pipi? Ido ye daru garu. Hah? Siapa dia? Kuma nanda orang bumi ni lari barat ya? Kano konglu, naya lagi orang menu. Kalau masih di pia, naya sang kano kongare, pihin mana ye ni ama, timu ini ni ama sih jadu. Sih jadi rotan, layau show dah jin pia pada pia. Maru, ni orang no napa, timu ni ni, asyik mampir doh lebe. Nubio ngaji zengabe. Tapi ojo melu garae, nasi zengu melu lagi lu, kulu, toya ku mie biru, yaitu liham buane, ni lagi jadi pide. Ho babi de, diye di cinca maro, nasi zeng sura, tu miane asa do bahu kui. Diye liu, jodin miotui biru, hari ga. Naga wajah terhutang lagi. Menu cian ni cian, tak ada tapi ni ati pinya lagi. Lecian tenja baby cipade. Ada hajau, hari ya. Naga wajah terhutang lagi udah. Nanyo nanya apa? Besang dua jam biru mimiya. Menu ni ada imap ya. Buat nama uro. Jauh buat mila pao. Hari ya tu ya uido buat mila pao. Tita dema dihaya zalu, buat mi kiziro. Minum ye time apa ya? Tita yaiti jie ta, tita dema dihaya zame ha. Tu bina nagra time jigo, mula zinjai tangko. Kisah gigi tau ni ga ni biru, kelata tau ni go, piangsi lagi le, kue, mio mi go le, tu na bumi lo mi tim mekogere. Tadi aja tadi ye taja lo, si mian pi doa bi, tadi aja tadi ye taja lo, kau nanti doa esok, tadi aja tadi kemian tu doa yang senggang pi sama bi no. Elu le mahu deh bu kue, tadi aja tadi ye taro wa lu wa tu pam jenye yau si bi, bodoh piangsi ye tau na ro ma. Kau mau mesti jangan daya lu, tak apa kap si kebianeh. Jadi usaha nasi mian jihal le, kau mau mesti jangan naja piti gede lu suah mabe gue. Terus ini sah dia kau nawe, sebab apa? Okay, mama kain, macam itu hari yang rasa cinta nabi. Mama kain sebab apa lagi bau? Sebab apa mabe gue? Sati terang yang uya nere, kamu beri yahana ha. Tenne maro, tebuha ka tuye kamiro, tiha yete jine, baji do, teda yete jiro sigo, kawen kijine, cuala gede. Ya,
ยุคเช่นยุบก้าเต้นเดียบเองนี่ตั้งบัดดีเนี่ยเจ้าส่งเต้นหาเบลูปกุลมีพิบัติเลยจันโอ้ก้าเต้ยบ้าก้าเต้ยฮาเจ้าเดียบมวยซาดาพิเคบีเจ้าโยกันเนี่ยสมากี้ก้าคุณน้องมีเสมาเดียดมาลูกบ้าก็เปลี่ยนเลยยาชีบีปวดอะไรยังตาดนารมากวนบัดดีมีเนี่ยยังรับพิเคไว้เอรีปวดอะไรสูเรปกุลมีพิบัติงาชีครับมาปวดอะไรมีสวาพิสูร ลักษณะอีโตมาเชื่อพี่ตอนนี้เอาไว้ก็มาล้มยาวตอนเดินโซมาบีอันนี้ที่อารมณ์ฮอร์มูเดปูดามีสวาพิบาร์เลยตอนเดียก็ล้มยาวเดียสูบาลานี่ดูอันลูกสิงห์กรมาบูดาเอตียารมยาวนายูลูบาลเอชิยาทีนี้มาสาบีนักคนยังจำมาตัวน่าบุ๋มีตัวทองบีมาบูดาพิยาตระเห็นตรงมีพิบาร์เลยบูดาพิยาจ้าลารมูเดค่ะ ตอนนั้นเนี่ยด้วยเจ้าวิหารเนี่ยจุดนี้พิเศษเนี่ยด้วยที่พี่อาจารย์พิบาร์เลยก้าวหน้าอยู่งานเสียจุดดูจะตีนี่น้องอ่ะสร้างใจอ่ะพี่พี่สมองสีมันสามยาบ้าไหมแกนี่หรอที่เยี่ยวตาหรอพี่เด็กติดตาดมาตีหาราสาวตาวงพี่อะไรอะไรบีเดนเอาบูรายเตียกูนายูนัย กีฬาได้ยังตีจีเนี่ยดีกว่าแต่เรียนตรงหมดยังตีไม่เอาเลยจังจ้าจ้าเลยมีนี่ก้องลาบ้าบินน้องมินี่เมียเมียอากูรอเมียเย่เวซ่าพากันตีตายยังตีจีเอจังจ้าเจียโอ้น้องมีสิมาตีตามาเป็นรองมือเลยพอร์มันมีสับยาชินอากูรอเมียเย่ตู้เป็นนันนักการตันจิวน้องคนนี้จ้าเลยค่ะ จ้าชีรามูลาเลยแม่ไม่ยิ้มยาเอ๋อรีลูกจ้าชีรามูลาเลยข้ามาพอร์มันมีสวาพยาชินเนี่ยตะกว่าน่าวไล่น่าวไปยังตั้งกันมีป้องลูกแต่เรื่องต้องรู้มูลยันด้วยไทยดำยิ้มยันเด็กจ้าหนูวิหารเราเศร้าดูดูดันจ้าเลยแม่ไม่ยิ้มยาเอ๋อมาแล้วใช่ไหมบูดาพยาชินเนี่ยตะบีตาวกามีตะเรื่องต้องรู้ใจมูเจ้าหนูอยู่ที่สบุรีคนนี้ด้วยเนี่ย ตามมาลุงยาล้มมาพี่นายน้องมาใช่ไหมอีกเว้ยที่ลูกสุรเลยเจ้าหนุ่มยาจิ๋วคนนี้ด้วยเชื่อมีสาวลูกพี่นายไหมพี่ดูกับพี่ยาเชื่อมไทยแดนเนี่ยสุรามยาพี่ดนารมุเมลูแดนดีด้วยมามองจีเนี่ยใครวิจิญญาจ้าสิบยาไม่รู้เนี่ยได้มาพี่ยา ไต่ดูบิดาลูกมียาโรเล่จะโน้ตเรียนตู้เป็นนันนักการตั้งดีจีโตนับจีจีมาเด็ดตาเรื่องพูนามูเนโตขอรับมาเมียสาวพิอาชินเน่จะเป็นตาวเอกงายาโรคนนี้ด้วยจอยอดมูลาเลยมีทุกตัวจอยอดมูโตค่ะเตรียมต้นนายเอ็ดด้วยช่วยจ้องดอจีอาจ้าลูกดามิกิอาอาเชมีซาลูเป็นนายดูอา ไอ้เจ้าหนอสุดแล้วมียาโก้ชิมีเป็นตัวหนอมูมีแต่ตาดมาตียายาลาเป็นยังมีมียาจีเอ็มเม้งดอช่วยหนูเปล่าช่วยเจ้าหนอยิ่งเศร้าสุดอารมณ์รู้ดีด้วยคนนี้เนี่ยปีว่ามาละเป็นปีบ้างเลยเปล่า จุดดูสิยุ่งสิล่ะดีจังวันยุ่งจริงหรือล่ะเปล่าเอาไปเลยห้องมาเลยลงนอนเดี๋ยวเรื่องนี้กรีบเบบีดอกมาพี่เล่าสิมีมีมีนั่นตื่นไรไหมเปล่าอะไรมาเปล่าวันนี้หรอเป็นยามาเจ้าต้องเดือดสามวันเลยสิล่ะจะโน้กูเปล่าวะโหโหเนี่ยมาไอ้เนี่ยสุดที่จะ Thank you.
lu. Di jauh no you, tapi mungkin busy awak. Hansen lagi dia tu ba. Asal tak ada jamin you kure, macam ni lah. Mana awak sih ni? Kalau mama suap ia sih ni, tapi tawa kami ada yang tahu yang jauh no you. Cemil busy awak. Jenuh goreh lah yau ye, pasien sahul biar jen pih balik sini yang tadi. Ah, kita ya tanya menusuk rai, api tanya iwasi. ตอนนี้ก็ลุ่มยาวเจ้าที่อาดมามีอาโก้พอจะไปร้องมุกเกเดพบได้พยาเชนปอจีนโยล้มก็จีนโยตัวเด็ดติดได้ยุติจีฮะยาสวาพยาเชนตู้หน้าบุมีก็เปลี่ยนตัวตัวเด็ดหน้ามาพบได้พยาเชนโก้จ้าโก้เวียนโก้วัดทรงเดียปีตนาโรมุกเกบาลูเต้ามันเช่าท่าเด็ดข้ามายาสวาพยาเชนก็ติดได้ยุติที่ห้ายุติกีฬาตายุติเนี่ย กีฬาตาเยตีจีก้าสันนอนสูเรียมาจะสูโก้ท่าปน้าบีกีฬาตาเจดีโก้ที่ด้าโก้เวกเฮเร่จันจะสูโก้ดอตุเย่อุกงสันเจจามาเทตุยบีโก้เวท่าเกเร่เวสุดโต่งจงอาบลุนยีนองอาเล่ติดูยาสีเร่พี่อาเชียสันนอเรบูท่าปน้าบีเจดีจีท่าโก้เวกเฮยามาน้าอาคาใจที่จังเดือดดีโรเย่ลูกโก้โรจีมา ที่ช้าเกินไป
ကြည့်ရမယ်ရှိခိစကတော့သူ့ကိုမဟုတ်ပါဘူးဒါနဲ့နောင်တော့ရဲ့ဆန်ရစ်တော်မှာပူထားတဲ့ကျုပ်လေးတွေမှာနောင်တော့ရရှိထားတဲ့မျက်စွာဖရာရဲ့ဆန်တော်လေးလမ်းတော့မမေရဲ့ညီတော်ညီတော်ရရှိထားတဲ့မျက်စွာဖရာရဲ့ဆန်တော်မစူဘူးတော့ညီတော်တရင်တုံးရဈေးကြိုက်တောင်နဲ့ဇွဲကပင်တောင်မှာထပနာပြီးဇီရီယောနဲ့စုပူတာပို့ဝဲထားပါရဲ့ ရရှိထားတဲ့ဆန်တော်နှစ်ခုတော့နောင်တော်ရဲ့တက်နဲ့ပူပြည်မြဲနေသွေးနောင်တော်ရဲ့ဥကောင်းဆန်ရစ်ထဲမှာပဲအားစီပြီးတော့ဥပွဲပူကြမယ်လို့သိကြပါတယ်ဒီအတွက်ကိုနောင်တော်ခန္ဓာကိုယ်စုတည်ပြီးတော့မရှိတော့ကာလကြာမှာဤတော်များသဘောတိုင်ရှိသေးတယ် ကောင်းလာပါပြီနော်ဒီတိတ်တာရတိကျွန်တော်ရဆရာဖျားတာမှာ ရရှိထားတဲ့ဆန်ကျစ်ကြမှာဆန်တဲ့သူတို့တင်းအားပေးခဲ့ပါမည်တင်းကစောင့်ရှောက်တော်ဘာကောင်းလာပါမရှိလို့ นิสสาทุกข์นามรูปะนิสสาทุกข์นามรูปะนิสสาทุกข์นามรูปะนิสสาทุกข์ ကြမ်းမင်းမာလာဘယ်လိုအရေးကိစ္စရှိလို့အခုလိုအချိန်မှာအကျွန်ုပ်ရဲ့ဆက်တော်ဆောင်ရောက်ရှိလာပါသလဲယခုအခါမှာအရှင်မင်းကြီးရဲ့မွေးစားဖခင်တိတ်တာရဲ့တေးကြီးဟာမမမကျန်းဖြစ်ပြီးစုတေကန်ကြီးအချိန်ကိုရောက်နေပါပြီတို့ပါ၍တိတ်တာရဲ့တေးကြီးရဲ့ဆန်ကျစ်ချမ်းမှာရှိတဲ့ဗုဒ္ဓမြတ်စွာဘုရားရှင်ရဲ့စံတော်များကိုတောင်းယူပြီးဇေဒီတီထားပြီး လူအများကူးကွယ်ပူဇော်နိုင်ရန်အတွက်အရှင်မင်းကြီးရဲ့မွေးစားဖခင်တိတ်တာရဲ့တေးကြီးကိုတိုက်တွန်းပေးဖို့အသိပေးရခြင်းဖြစ်ပါသည်ကောင်းလာပါပြီအတင်တကြမယ်နတ်နဲ့မိုးတောက်အလင်းရောက်တဲ့အချိန်မှာပဲအကျွန်ုပ်ရဲ့ဖခင်တိတ်တာရဲ့တေးကြီးထံသွားပြီးအတင်တကြမယ်ဆန္ဒရှိတဲ့အတိုင်းအကျွန်ုပ်ဆောင်ရွက်ပေးပါမယ် Thank you.
ပါနာပါရှင်တေးဖြစ်။ရှင်တေးရအခုချိန်မှာစုတင်ရအချိန်ကြောက်ရောက်ပြီဖြစ်ပါရဲ့။ရှင်တေးရစံပြချာမှာကိုးကွယ်ပူဇော်ထားတဲ့ဗုဒ္ဓမြတ်စွာဘုရားရှင်ရဲ့စံတော်များကိုစေတီတီထားထာပနာထည့်ပြီးကိုးကွယ်ပူဇော်ရန်အတွက်လျှောက်ထားခြင်းဖြစ်ပါတယ်။ကောင်းလာပါပြီ။အရှင်တေးကတရားမင်း ကျွန်ုပ်ဥကောင်း၌ပူဇော်ကိုးကွယ်ထားသောမြတ်စွာဘုရားရှင်ဆံတော်များစေတီ၌ထာပနာရပေးပါတော်မူသို့တော်များလည်းကျွန်ုပ်အတတ်နဲ့ကိုတည်မြဲလာခဲ့သည်ဤဆံတော်များမှာကျွန်ုပ်ဥကောင်း၌သာ ဥကောင်းနိုင်တာဥသောကိုယ်ကိုယ်တော်ရဲ့ညင်ဖြစ်ပါတယ်။တို့ပါတော့ကြောင့်အသင်စေတီပနာတော်ခါတွင်ကျွန်တော်ဤဥကောင်းနှင့်တူသောကြောက်တုံးနိုင်တာစေတီဒေတာကိုယ်ပနာပေးပါရန်ပြောကြလိုပါတယ်။ တို့ပါတော့ကြောင့်ကျွန်တော်ဤဥကောင်းနဲ့တို့ကြောက်တုံးရှာပွေဟောဟောဟောကြောက်တုံးမှာတင်ပြပါအပြင်သက်ကစရာကောင်းလာပါရဲ့ရှင်သိပြီ
เดี๋ยวพี่อาเจ้าต้องด้วยถ้าบรรณาแท้เตียนด้วยถ้าบรรณาไต่ผ่านนี้ทาบีบีဖြစ်ပါอยู่อศีเยเตยธรรมมาพุทธะเมษวาพระญาศีเย่สั่นดอจุกโกทุบไปลุยาบาบีพี่อาจนุนี่แต่ตบอจาบาบีอตินตะยามิตูจองอจนุอู้กอง ท่านจีจ้ามากูกวยท่าเนี่ยบุรุษရှင်พญาเยสันโนเมียวทุบไปวะ ခဲ့ကြတယ် ချိတ်တီယိုဆိုတာမွန်ပါလာရေ ယတိရဲ့တော့များလို့ဟောတွင်ပါရေ ရာရှိမြောင်းလာရေ
ရှိရဲ့ဖျားရီကစောင်းသွားရေနော်မမခင်ဟုတ်ကဲ့ဒါပြီးပြန်လို့သွားမယ်အဲဒါဆိုရင်ရန်ကုန်မှာစီစဉ်ထားတဲ့အတိုင်းမခိုင်တို့ရွာမှာရှိတယ်ကိလတတ်တော်ကိုသွားကြမယ်လေကောင်းတာပဲအဲ့ဆိုရင်ဒီနေ့နေ့လည်းပဲကမုစကောင်ပြန်ဆင်းမယ်လေမမခင်ကောင်းတော့ပေါ့ကျွန်တော်ကြမယ်နော်ကျွန်တော်ကတော့မောင်းပြတာတူတာဒီပါလေးပဲတော့ပြည်နေမလားပြည်ပါရင်မမခရဲ့ပြည်ပါလေဟိုတပီးတော့ဟိုအရာထူးခဲ့ပြပြီလားဘူးမပါရင်မမခရဲ့ဩဒါနဲ့ဟိုဒီစီတီးရလေကိလရစ်တင်ကြီးတက်ခဲ့တဲ့စီတီးလားဟင်ဟုတ်တယ်ကွဒါပေမဲ့မူလညံတော်တိုက်တော့မဟုတ်ဘူးခရဆက်ဆက်ကဖရားတာရကတွေကပြုတ်ပြေမောမန်ခဲ့လို့ဒီညံတော်တိုက်မြင်နေရတာပေါ့တမီးတို့ရဲ့မမကဘာလဲဒီမနုတ်တရားအယုတ်ကြီးအကြီးပဲနော်အေးဘာလို့ဒီပြားမှာရှိနေလဲဒီမနုတ်တီဟာနဲ့ကေလာတတ်စီရော်ကြီးဟာတမိုင်းမှာဆက်ဆက်မှုရှိခဲ့လေကွဟုတ်လားမမခိုင်ဟိုအဲ့တမိုင်းကိုအစ်မသိသေးဘူးမမခိုင်သိရင်ပြောပြပါလားခေါရမဗုဒ္ဓမြတ်စွာဘုရားပရိနိဗ္ဗာန်ပြုပြီးနှစ်နေရာလောက်မှာပေါ့ကွယ်အဲ့ဒီချိန်မှာပေါ့ကွယ်သာသနာဒါယကာတိတိဓမ္မတော့ကမင်းကြီးကကိုးတိုင်းကိုးဌာနကိုဗုဒ္ဓသာသနာပြန့်ပွားဖို့အတွက်ရှင်မဟာမောက္ကလိဗုဒ္ဓယဟနာမထေမြတ်ကြီးရဲ့လမ်းညွှန်မှုနဲ့ယဟနာတွေကိုကိုးတိုင်းကိုးဌာနကိုစေလွတ်ပြီးဗုဒ္ဓသာသနာပြုခိုင်းနေတဲ့အချိန်ပေါ့အဲ့ဒီချိန်မှာကေလာတတောင်ချီမှာရှိတဲ့သူနာဘူမိတိုင်းပြည်ကြီးကိုတီရိမာဖွဲ့အမည်ရှိတဲ့မင်းကြီးကအုပ်ချုပ်တယ်။အဲဒီကာလမှာတိတ္တဓမ္မသီဟရာဇာမင်းလက်ထက်ကထွန်းငါခဲ့တဲ့ဗုဒ္ဓသာသနာတော်ဟာမင်းမိန်ပြောက်ွယ်နေတဲ့အတွေ့တိုင်းပြည်အနှံ့အပြားမှာရှခဘလူးတွေဆိုးသွားတောင်းညမ်းနေကြတယ်ငါရက်ခတ်ဒီပံဘလူးမနားမှာခါစားနေကြတဲ့ဘလူးပေါင်းတို့ဝမ်းစာရေးအတွက်ဖူလုံကြရဲ့လားမှန်လားပါရှင်မဝမ်းစာရေးအတွက်ဖူလုံရမကနေဖို့ညလားခြံထားဖို့တော့ပူရှင်နေပါလိမ့်မယ်ခင်ဗျာပူရှင်နေပါလိမ့်မယ်မှန်ပါရှင်မဒါလေအရှင်မရဲ့ဖုံးကံရောက်မှခိုလုံရတဲ့ကျေးဇူးတော်ကြောင့်ပါခင်ဗျာတင်းတို့စားပေါက်နေတဲ့မနုဿလူသားတွေရဲ့အသားဟာတစ်ချိန်လုံးကငါကိုယ်တိုင်စားခဲ့ဘူးလားအခုအသက်အရွယ်ရလာပြီဖြစ်လို့ကြီးရင်နဲ့မနုဿလူသားတွေရဲ့အသားဟာအရသာမရှိတော့ဘူးကျွန်တော်တို့သဘောပေါက်ပါတယ်ခင်ဗျာကျွန်တော်တို့သဘောပေါက်ပါတယ်မမရှင်မကျွန်တော်တို့ရှောက်ပြင်ပြရတယ်ခင်ဗျာရှင်မရဲ့အသက်အရွယ်ကအခုလိုအချိန်မျိုးမှာနှုတ်ငယ်လှတဲ့မနုဿငယ်များရဲ့အသားကိုသာစားသုံးသင့်ပါတယ်ခင်ဗျာ
ไม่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 ไม
Tino, toja babi le kwe. Toja babi. Ngaye a jay, ngaye a laiko tini le. Tino na u shouting jay a ya. Manota kaleng e miaye a tavo. Dine be ngao, shia pwe bido, stata jabi do. Mahaba, iyo, chino ngui don't have a ya, chino ngui don't have a ya. Yarino, jada re no. ตะเคมาเนี่ยอโลจ้าจ้าเลยเนาะมันลาบ่ะมนุษย์ตะกะเลียเลยนี่โตช่าละเกจ้ะไอ้นี่ช่าได้เนี่ยมามนุษย์ตะกะเลียเลยโหนี่นุนุทุทุเลียชิบุด้วยมวยเกงตาเลียนี่โหย่าช่าจ้ะไอ้นี่โหลมวยเกงตานุนุทุทุกะเลียโหมาตะเคมาอีอ่ะกระดวินด้วยอย่าตาชิมาเนาะมันลาบ่ะ ตาสาจูเนี่ยยักษ์บลูนี่ตองแจ้งนี่ล่ะจ้องตองอยู่ดีตาหลูเนี่ยไถ่ไหลฉอกช้านี่จ้ะเลยสุดาวินเมนโหอติเว้หมดล่ะเออตะติดิตะบ่ครับยะเสร็จจ้างจุ่มนี่เด้ยักษ์บลูรู้ไอ้เหี้ยนโหไหนเมนโหด้วยบลูจันส่งจ้ะมะเลยสุดาวินเมนโหอะตะบ้องเต็งจ้าซ้อมมาโอ้ มันล่ะวะยักษ์บลูเมียตูรู้เหยกรรมสิทธิ์ดิโกเมียเนี่ยไตดูดีดาหลูเมียโหน่อกเสร็จนี่ล่ะเจ้าอืมนี่เนี่ยแค่นี้จอมมาเปียดีใต้หนองยิงคันลงมาผิดเตยวนเมียตะคุกๆจั่นส่งมาบ่ผิดต่อเมมันล่ะบ่มองเนาะพะยายักษ์บลูเมียฮะมวยกินซาคลีเงินเลยเมียโหลู่อยู่ซาตอกจาบี อายุยากนี่ผิดเด้ลูกจี้ลุงเหงเดียวเลยยันโลไต่ไข่ตองแหนนี่ล่ะจ้ะอีอะเยฮะยิมอีล่ะจ้ะมามองเนาะพะยาแค่ตากะยัดเสร็จจ้างจุ่มนี่เด้ยักษ์บลูเนี่ยตอนมันมนุษย์ตะหลูตาสรเอ้ยนี้หมดแค่นี้เนี่ยเนาะใจนั้นยันไส้ตาเด้ยักษ์บลูเนี่ยตะเล่นนี่มาหรื่นแน้นหนอ ที่บ้านนอกชะลาไหนมาได้มองเนาะพะยามองเราเนี่ยวนเมียซวยนี้ต่ายมีดีอี้เยอะอองเมียงส่งให้ป่ามานะมรอกระหม่อมนี่เนี่ยซวยใหญ่จ้องจ้องมันไม่ใช่หรอกเนี่ยกวย อ๋อเยจ้องสิลูกมองเราขอเราหลุดเลยล่ะเนี่ยทีท้ายนี่เนี่ยชอบเพลงเสียสิล่ะชอบเพลงไหนบ้าเนี่ยบลูบลูนั่นมารอมาพระเมียชวยจุ่มหนุ่มเราส่งท่าเลย มาลาบ่มองเนาะพะยามองเนาะพะยาเนี่ยนั้นเสร็จยินทวีเลยนัมเบอร์1ให้วินจ่าได้มาด้วยท่าจังมาพะยาว่าอะไรดานัมเบอร์เอมองเนาะอย่างหัวตาดาเวมองเนาะยินทวีเลยโหอซะๆอะยายามาบะยังไม่ติยังไม่เข้าเลยตัวอะไรลาดาณีดาไถนาซ่าดาตอกดาอซะอ่อเนี่ยนัมเบอร์2เนี่ยสอกๆไปบาคิ้วใส่ไปบาไอ้เทนเนาะนี่อ่ะเด้ ทีนี้อ่ะสาบีอิญแท้ตอกอ๋อเนี่ยนัมเบอร์2นี่โหคิ้วใส่ไปว่ะมันละบาเพียไถ่ท้าเลยอยู่ด้วยบีปูนี่บาเนี่ยเพียจนเราမျိုးมาတို့อ่ะအထူးကြီးใส่ရှောက်ရှောက်နေပါတယ်เพียมันละบามองတော့เพีย
那么多嘞，男女呀，他妈老的那对面路，不喷色看相片下面，不认得的比没西亚的呀，啊啥啥的呀，比有啥比你爸没偏。搞哪方面的嘛？搞哪方面？妈妈，啊看哪方面比我偏？啊看哪方面比我？我没有，我这边。我没有，不如一张西路，一一都变的，转上来的卡啥文要拿的嘞？妈那吧，妈这对吧也迷离不光的些嘛，不如妈要去那边，上面到门的到娘的路，看住你啊吧的皮啊！啊？谁都一边搞？妈那吧，谁都一边搞下来，就那没有电脑嘛，一看不如面的烟雾，很大搞个烟。这一天都没有，这些我这两天都没骗着，这些卡不丢的，拿过来给你们。ตาแม่มนุษย์ตาคลีงเหงียนเนี่ยอุตส่าห์มากะเนี่ยมึงมุ่งมั่นเนี่ยมุ่ยตาคลีงเหงียนเนี่ยอุตส่าห์มากะเนี่ยมึงมุ่งมั่นเนี่ยพี่ตาคลีงเหงียนเนี่ยอุตส่าห์มากะเนี่ยมึงมุ่งมั่นเนี่ยพี่ตาคลีงเหงียนเนี่ยอุตส่าห์มากะเนี่ยมึงมุ่งมั่นเนี่ยพี่ตาคลีงเหงียนเนี่ยอุตส่าห์มากะเนี่ยมึงมุ่งมั่นเนี่ยพี่ตาคลีงเหงียนเนี่ยอุตส่าห์มากะเนี่ยมึงมุ่งมั่นเนี่ยพี่ตาคลีงเหงียนเนี่ยอุตส่าห์มาก
ပို့ပြီးတော့ခက်ခဲလာပါတယ်ရှင်မခက်ခဲလာပါတယ်ဘယ်လိုအခက်ခဲတွေနဲ့ရလာခဲ့လို့လဲမှန်လားပါရှင်မသူဝနဘုံကြီးပြည့်ရှင်မင်းနဲ့စစ်သူကြီးတို့နိုင်အောင်တိုက်ခဲ့ပြီးမှဤကလေးငယ်ကိုရရှိခဲ့တာပါရှင်မဘယ်လိုပဲရလာခဲ့ရလာခဲ့ဒီကလေးကိုဒီနေ့ပဲငါကိုယ်တိုင်ဝါမျိုးစားတော့မယ်မှန်လားအမေမျိုးနဲ့တိုင်ကျွန်တော်မျိုးကြီးကိုယ်တိုင်စီမံလို့စားရပါမယ်ခင်ဗျာနမခင်ဗျာတခင်ဗျာအလိုကြတကယ်ဆောင်ရွက်ပေးနေတာဟာကျွန်တော်မျိုးကြီးပါခင်ဗျာကျွန်တော်မျိုးကြီးပါ
มองเนาะนี่ตาไอ้ลาพะเตอตะตาไอ้ลามาละจนเราမျိုးကြီးရဲ့ဆေးတစ်ခုတော့တောက်လိုက်တာ ਨੇ အရှင်မင်းကြီးရဲ့ရောဂါဝင်တာတက်တော့တောက်မှာပါဗျာမှန်ပါပါအရှင်မင်းကြီးဟာရက်ခဘလူတွေရဲ့ရံကိုဆွမ်းဆန်းတမန်ခုခံတက်ခိုက်ပါတော့လဲရက်ခဘလူတွေရဲ့တကူးဆွမ်းတာအမတန်ကြီးမားလာပါတယ်ဗျာတာမန်လူသားတူသားဆိုရင်ဖြင့်အသက်အန္တရာယ်ဆုံးရှုံးပေါ်ရာရှိနေကြောင်းပါ အရှင်မင်းကြီးတို့ဖုံးတပါရှိတဲ့ဘယင်မင်းမြတ်ဖြစ်လို့မို့ရခုလို့အတွင်းတရာများများလာခြင်းသည်အဆိုးတဲ့အကောင်းတို့မှတ်ယူတင်ကြောင်းပါဗျာရက်ခပလူတွေကမဇိတိအစွမ်းတော့တော်လေးကိုထက်ပြီတယ်သူတို့နေနေမို့ဆိုတာဘလို့မှမဖြစ်နိုင်ဘူးနမရော သူတို့ရင်ဆိုင်တိုက်ခိုက်ဖို့အတွက်နေလန်တစ်ခုရှာမှဖြစ်တော်မယ်မှန်ပါပါမောင်တော်ဖျားအခုချိန်မှာမောင်ဖျားအတွင်းတရာရရှိထားတာမို့ကျမ်းမာယူဂယုဆိုင်လို့တမားတော်ကြီးရဲ့ဆေးကုသမှုခံယူသင့်ပါတယ်ဖျားနှမတော်လေးကမောင်ဖျားရဲ့ဖုန်းအောင်မှာအာကုခိုလ်လို့ရတဲ့သူပါဖျားမောင်ဖျားအသက်အန္တရာယ်ဆွေးရမယ်အရေးမှုနှမတော်လေး လူလူရှိမှသာနိုင်ပါဦးဖျာနမတော်ကမောင်တော့အတွက်ဆိုရင်တော့ကရောက်နေတာမောင်တော့ရဲ့တန်ရာဒီလောက်တည်းမဖြစ်နိုင်ပါဘူးနမတော်ရဲ့မောင်တော့စိတ်ပူနေတာနမတော်မှလွယ်ထားတယ်မောင်တော့ရဲ့နန်းဆွေရင်သွေးလေးတွေ ตอกายอกเลยอ่ะบาบาเป็ดผิดเพียงนมรบวยพอได้อาการใจลงจุยด้วยอติชันสีมาส่งยกพี่ชาตาบาบาบูมนาบ่มีเป็ดสิบะยินมิ้นแม่เยมีบยาโกไรรู้เพิ่นแล้วแม่ มามาดีอตายแม้ตะเรนติชิเกยาบาเอ้ดีอตาหามนุษย์ตะหลูตาฤเดมาอเม็ดเม็ดซงอตาหลูสวยะบิเมอะดิรอดีอตาโกละมะลุยะเลออมาโกไดไล่เมเฮอเม็ดรออตายมาโหติละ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 ติเมกะจองวาเป็ดโซยะโหอะนะโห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 
ไม่ได้บอกพี่อ่ะเอาเถอะมาเมียน้าเราอตายแท้ไม่ตีวันตาบ่าวะวินทร์นี่มันเนี่ยบีบีบอกพี่อ่ะอาชีพมีเนี่ยนั้นเสร็จยืนด้วยเลยด้วยยักขับอยู่เลยยังกาไว้บ่ยิ่งสิมีบาดีเลยพี่อ่ะเอาเถอะมาเมียน้าอยากเสียตัวเองเลยด้วยน้องเสียตันเนี่ยมันผิดสัญญาอ่ะสอบจัดดิอาชีพอยากแท้น่ะสอบโตเลย ก็เลยสิมันสอบจัดแกมาจิ๋วอ๋อยันน้ำรอเลยอ่ะงากูเลยนั้นเสร็จยินดีนั้นเลยอย่างนี้ไม่พอไปกันเลย อาบุรุอายวันตาสีดำมาไปเลยก็เลยไปเลยก็เลยนั่นแหละมาโนพยานั่นเป็นรูปเรื่องตาหล่อเลยอ่ะตัวหน้าผมมีใจมีนั่นเลยลองเลยสุดรอนั่นมันรูปนี้เนี่ยทุกข์ยุบยุบยุบสุดยุบทางพยามาพยาถ้าบุญนั่นมาเลยฮอริยามโนเอเชียนตัวเล็กตัวเอง
ဖခင်ဝိတရားနှစတူလို့မောင်တို့ကိုယ်တိုင်ပြုစုဆောင်ရှောက်သွားမှာပါမှန်လားပါကျွန်တော်မျိုးကြီးအရှင်မင်းကြီးကိုသတိပေးလျှောက်ထားစရာရှိကြောင်းပါဗျာဟောများလည်းအမကြီးရဲ့လျှောက်တင်စမ်းပါမှန်လားပါအရှင်မင်းကြီးရဲ့မိဖုရားကြီးဘေးဖွားတတ်စေလို့နန်းဆက်ရင်သွေးနန်းလျာလေးရဖြင့်ကျမ်းမာပဂရိချမ်းသာစွာရှိနေတာဟာဖြင့်ဘောမြောက်ဝန်တာဖြစ်နေတယ်သူဘာလို့ညာလဲကျွန်တော်မျိုးကြီးရဲ့မိလေးရတော့ယခုလိုပဲမွေဖွားပြီးစားအချိန်မှာရက်ခဘလူးတွေရဲ့နောက်ကိုပါသွားခဲ့ရပါတယ်ဗျာတုံးလို့တော့အရှင်မင်းကြီးရဲ့နန်းဆက်ရင်သွေးနန်းလျာလေးကိုလဲဒီရက်ခဘလူးတွေရံကကာဝယ်လို့ကျွန်တော်မျိုးကြီးတတိပေးလျှောက်ပြန်ချောင်းပါဗျာမတ်ကြီးလျှောက်တယ်နော်ဟုတ်ပြီလားဟုတ်ရငါကိုယ်တော်ရဲ့တားတော်လေးတွေဘလူးများရဲ့ရှင်ကိုကာကွယ်ဆောက်ရှောက်ဖို့စစ်သူကြီးနဲ့တိုင်ပင်လို့အဆောက်ချက်များကိုလည်းတေချာချမှတ်ကြစီဗျာစားလာတဲ့ဝေယုံနေကိုဆင်မြန်းပြီးတော့အိန္ဒိယတိခါပြည်စုံလာတဲ့ပုံကုတ်တို့ပဲစစ်သူကြီးမင်းရဲ့ဒီပုံကုတ်တို့ကြီးရတယ်ထူးခြားချက်ကတော့အမှန်ပဲဝင်နေတယ်ဒီတော့ကဘယ်အရေးကိစ္စနဲ့ဒီနန်းတော်ရှိကိုတောက်လာကြပါလဲနောက်ပြီးဘယ်တိုင်းဘယ်ထာနေရပါလဲနောက်ပြီးစမဒီတန်းနေကြောက်လာခြင်းဖြစ်ပါတယ်လုံခဲ့တဲ့နှစ်ပေါင်း200ရောက်လောက်ကဝိနုံငွေတဲ့ခေါရမြတ်စွာဘုရားရဲ့ဒီပိသားတန်ကတော်တွေပါတန်ဆန်ပြည့်ရွယ်အတွက်ရောက်ရှိလာခြင်းဖြစ်ပါတယ်သာသနာပြုဖို့ဟုတ်လားကျွန်တော်တို့တုမနာပုံပြီးတိုင်းနေပါလေရက်ခဘလူးတွေတောင်းကျမ်းနေတာကြောင့်တင်းဝိနုံမြတ်စွာဘုရားရှင်သာသနာတော်ထွန်းကားပြန့်ပွားအောင်လုပ်နိုင်ဖို့ဆိုတာခေတ္တတော်ဆိုင်ရမှာဒီမင်းကြီးဒီမင်းကြီးပြောတဲ့ရက်ခဘလူးရဲ့ယံကိုကျွတ်တို့ဖြည့်ရှိပြီးနိုင်မယ်ဆိုရင်ရောအဲ့တော့နှိမ်နှင်းပြေးနိုင်မယ်ဆိုရင်တော့အတိုက်ထက်လုံဝမ်းသာမိပါတယ်ကျွတ်တို့သုဝနာဘုံကြီးတိုင်းပြည်မှာအရှင်ဟန်းတို့အလိုရှိတဲ့အတိုင်းဗုဒ္ဓသာသနာထွန်ကားပြန့်ပွားနိုင်အောင်လှုပ်ဆောင်ကြပါလိုအပ်တာရှိရင်လည်းကျွန်တော်ကကူညီပံ့ပိုးပေးပါမယ်ဒါပေမဲ့အရှင်ဟန်းတို့ဟာရက်ခဘလူးတွေကိုနှိမ်နှင်းနိုင်ဖို့ဆိုတာလွယ်မယ်မထင်ဘူးစင်စားတုံးတယ်လို့ခရီးစကားကိုဆိုကြပါအသင်မင်းကြီးကျွန်ုပ်တို့ယဟန်နေဟာမှုတော်ဝါစာကိုမဆိုပါအလုံးနဲ့သာတက်တည်ပြပါမည你把拉的去买。好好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 好ဘာမှမဖြစ်ကြပါလားတကယ်ပါထူးတော့ထူးရနေတယ်ဗျာဒီကန္နာ
我不管，那乌江面那么地方，不能讲那边。哦，爸爸，别批评，下奥运会嘛呗嘿，这看地板也酸，打狗没手，压着我压完没，下奥运会嘛呗，哪来奥运会那个苗？ 哎呀，那他们有人跑，我们就跑啦。走，跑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 ，
ရန်ကိုရှင်ဥဒ္ဓထေရ်နဲ့တောနာထေရဟန္တာနှစ်ပါးကနှိမ်နှင်းဖယ်ရှားပေးတော်မူကြပြီးတဲ့နောက်မှာတိရိမာဘင်းမြင့်မြတ်နဲ့မူမဘူဝါမြတ်အစသူဝနာဘူမိတိုင်းသူပြည်သားများကိုပါမြတ်ဗုဒ္ဓရဲ့တရားဓမ္မများနဲ့အတူဗြဟ္မာဆန္လတုတ်တော်ကိုခေါ်ကြတော်မူခဲ့တယ်။ ရှင်ကစလို့ခန္ဓာယုံသားကမြင်းများကိုနှိမ်နှင်းရဲ့နေရာမှာဆန်းစင်းတော်မူခဲ့တဲ့ဓမ္မဦးကောင်းနဲ့ရှင်သစ်ကိုနှစ်ပတ်မနုဿီဟယုတ်ထုကြီးရဲ့ပုံကိုအန္တရာယ်ကင်းအမှတ်တရအင်းနဲ့သာသမိကအဆောင်အုံတွေမှာထည့်သွင်းပြီးထုလုပ်ထားရှိပြကြတာဟာရှင်နေထက်တီတိုင်ပဲပေါ့အဲ့ဒါဟာမနုဿီဟယုတ်ထုကြီးတွေရဲ့သမိုင်းကြောင်းပဲဆိုပါတော့ကွယ်။